ဒီတစ်ပတ်အတွက်ကမ္ဘာတလွှားခီးသွားအစီအစဉ်မှာတော့မဆုမြတ်မွန်ကဗြိတိသျှဘုရင်မကြီးအဲလစ်ဘက်နေတဲ့ဘက်ကင်ဟမ်နန်းတော်ဆီကိုခေါ်သွားပါလိမ့်မယ်။ဒီနေ့ကဗြိတိသျှဘုရင်မကြီးအသက်60ပြည့်တဲ့အထိမ်းအမှတ်နဲ့ဖြစ်လို့ဗြိတိသျှဘုရင်မကြီးရဲ့အခမ်းအနားတဲ့ဝတ်ဆောင်တွေကိုနန်းတော်ထဲမှာထူးခြားအခမ်းထူးပြခန်းအနေနဲ့ပြသက်ထားပါတယ်။ဗြိတိသျှဘုရင်အဲလစ်ဘက်မဖြစ်ခင်ကလေးဘွားကစလို့အခုချိန်ထိဗြိတိသျှဘုရင်ဝတ်ဆင်ခဲ့တဲ့ဝတ်ဆောင်မျိုးတွေကိုကြည့်ရှုရမှာဖြစ်ပါတယ်ရှင်။ဗြိတိန်နိုင်ငံလန်ဒန်မြို့နယ်မှာရှိတဲ့ဘတ်ကင်ဟမ်နန်းတော်ကြီးထဲကိုအများပြည်သူဝင်ရောက်ကြည့်နိုင်ဖို့နှစ်စဉ်နှစ်တိုင်းနှွေရသည်ဆိုရင်အထဲဝင်ခွင့်ပေးပါရယ်အခုနှစ်2016ခုနှစ်ကဗြိတိန်ကြီးအသက်60ပြည့်တဲ့နှစ်ဖြစ်လို့နန်းတော်ရဲကိုဝင်ကြည့်သူတွေအနေနဲ့နိုင်ငံတော်အခမ်းအနားတွေကျင်းပတဲ့ခမ်းမကြီးတွေအထူးဧည့်သည်တွေကိုဗြိတိန်ကြီးနဲ့တော်ဝင်မိသားစုတွေအဲခံတဲ့ခမ်းမကြီးတွေကိုမြင်တွေ့ရမှာဖြစ်တဲ့အပြင်ဗြိတိန်ကြီးရဲ့အဝတ်အစား fashion တွေကိုပြသထားတဲ့အထူးပြကန်းကိုလည်းကြည့်ရှုရမှာဖြစ်ပါရယ်နှစ်ပေါင်း60အတွင်းဗြိတိန်မကြီးဝတ်ဆင်ခဲ့တဲ့အခမ်းအနားဝတ်ဆောင်တွေကို Fashioning a Reign 90 Years of Style from the Queen's Wardrobe ဆိုပြီးတော့ပြသထားတာဖြစ်ပါတယ်။စစ်မှုရန်ဝတ်ဆောင်ကစလို့သူ့ရဲ့နန်းတက်ပွဲမှာဝတ်ဆင်ခဲ့တဲ့ဝတ်ဆောင်အထိအခမ်းအနားမျိုးစုံမှာဗြိတိန်မကြီးဘလို့အဝတ်အစားတွေကိုဝတ်ဆင်ခဲ့တယ်လဲဆိုတာလေ့လာနိုင်ကြမှာဖြစ်ပါတယ်။Arguably, two of the most important dresses in Her Majesty the Queen's life are her wedding dress from 1947 and her coronation dress from 1953. And for the first time ever, these two dresses will be on display.1948ခုနှစ်မင်္ဂလာပွဲမှာဝတ်ခဲ့တဲ့ဝတ်ဆောင်နဲ့1953ခုနှစ်နတ်တပ်ပွဲမှာဝတ်ခဲ့တဲ့ဝတ်ဆောင်တွေပါအဲ့ဒီဝတ်ဆောင်နှစ်ခုစလုံးကိုဒီဘတ်ကင်ဟမ်နန်းတော်ရဲကပြခန်းမှာပထမဆုံးအချိန်တပြိုင်တည်းပြသထားပါတယ်အဲ့ဒီဝတ်ဆောင်နှစ်ခုလုံးကအရေးကြီးဆုံး20ရာစုဗြိတိသျှဝတ်ဆောင်တွေထဲမှာပါပါတယ်ရှင်အခမ်းအနားမျိုးစုံဗြိတိန်မကြီးတက်တဲ့အခါဝတ်တဲ့ဝတ်ဆောင်တွေကိုပထမဆုံးအချိန်ကဏ္ဍအလိုက်ခွဲပြီးတော့ပြသထားတာဖြစ်ပါတယ်ဗြိတိန်နိုင်ငံရဲ့အုပ်ချုပ်အနေနဲ့တည်းမကဒနသဟာယနိုင်ငံများရဲ့အုပ်ချုပ်တယောက်အနေနဲ့လက်နက်ကင်တပ်ဖွဲ့များရဲ့အကြီးအကဲတယောက်အနေနဲ့တခါဘာသာရေးလူမှုရေးနဲ့ကျင့်ဝတ်ရေးရာပိုင်းဆိုင်ရာဥဆောင်ဆံပြသူတယောက်အနေနဲ့စသဖြင့်ဗြိတိန်မကြီးတာဝန်ယူရတဲ့အခမ်းအနားတွေအပေါ်လိုက်ပြီးတော့ဘလို့ဝတ်ဆောင်တွေကိုဝတ်ဆင်တယ်လဲဆိုတာကိုပြကန်းမှမြင်တွေ့ရနိုင်ပါတယ်။သူရဲ့ကိုပိုင်ဟန်ကိုပေါ်လွင်နေတဲ့ဝတ်ဆောင်မျိုးတွေကိုလည်းမြင်ရမှာပါ။On display is Her Majesty the Queen's wedding dress as something very personal and very important in her own life. ပြကမဗြိတိန်မကြီးရဲ့ဘဝအတွက်သိကူရေးကူရာဆံပြီးအရေးပါလာတဲ့သူ့ရဲ့မင်္ဂလာဝတ်ဆုံကိုပြသထားပါရယ်။အဲ့ဒီဝတ်ဆုံနဲ့အတူဒီတော်ဝင်မိသားစုဝင်တွေနဲ့ဆိုင်တဲ့ပွဲတွေမှာဝတ်ခွဲတဲ့တခြားဝတ်ဆုံတွေကိုလည်းပြသထားတာပါ။ဒီထဲမှာဒီ Cambridge မြို့စားနဲ့မြို့စားကတော်တို့ရဲ့မင်္ဂလာပွဲမှာဝတ်ခဲ့တဲ့ဝတ်ဆုံလည်းပါပါရယ်ရှင့်။1920ပြည့်နှစ်ပိုင်းတွေတဲကစလို့ဒီကနေ့အထိဗြိတိန်မကြီးဝတ်ဆင်ခဲ့တဲ့အခမ်းအနားတဲ့ဝတ်ဆုံမျိုးစုံကနေ British fashion လက်ရာတွေကိုလည်းတစ်ချိန်တည်းမှာလေ့လာခွင့်ရကြပါတယ်။ One of the highlights of the exhibition which looks back at the Queen's childhood is the outfits worn by herself as Princess Elizabeth and her younger sister. ပြကမအသားပေးပြထားတဲ့အထဲကတစ်ခုကတော့ဗြိတိန်မကြီးငယ်စဉ်မင်းသမီး Elizabeth ဘဝတုန်းကသူနဲ့သူ့ရဲ့ညီမမင်းသမီး Margaret တို့ဖခင်မဲတော်ဘယင်ကြီးဆက်ထမမြောက် George ဘယင်နဲ့ဘယင်မ Elizabeth တို့ရဲ့နတ်တပ်ပွဲတုန်းကဝတ်ခဲ့ကြတဲ့ဝတ်စုံတွေဖြစ်ပါတယ်။အဲ့ဒီဝတ်စုံတွေကကလေးဝတ်ချစ်စရာပုံစံလေးတွေဖြစ်ပေမဲ့တိတ်ကိုပွဲတဲ့ဝတ်စုံဆက်ပါတယ်။ကလေးဘဝကောင်းစင်မင်္ဂလာလှုပ်စင်ကဝတ်ခဲ့တဲ့ဝတ်စုံကနေအသက်60ပြည့်မွေးနေ့အခမ်းအနားတုန်းကဝတ်ဆင်ခဲ့တဲ့အစိမ်းရောင်တောက်တောက်ဝတ်စုံအထီးကိုပြကန်းမှပြင်ဆင်ပြသထားပါတယ်။ဗြိတိန်မကြီးရဲ့ဝတ်စားစင်ရင်ပုံတွေကို Fashion Log ကfashion အလမဂဇင်းတွေထဲမှာလည်းမကြာခဏဖော်ပြခံရလေရှိတာပါ No matter what is going on in our climate she's reliably well turned out she never ဘလို့မိုးလေဝတ်တာအချိန်နှမျိုးပဲဖြစ်ပါစေဘယင်မကြီးကတော့အမြဲတမ်းတည်တည်ချက်ချဝတ်စားဆင်ရင်ပြီးအခမ်းအနားတွေကိုတက်ပါတယ်အမြဲတမ်းကြော့ရှင်ပြီးတော့အပြစ်ပြောစရာမရှိပါဘူးတည်ငြိမ်အေးချမ်းနေတဲ့သူ့ရဲ့အတွင်ပြင်ကြောင့်သူ့ရဲ့အုပ်စိုးမှုကလည်းတည်ငြိမ်နေတယ်လို့ကျွန်မထင်ပါတယ်ဗြိတိန်မကြီးဟာသူ့ရဲ့နန်းသက်60ကျော်အတွင်းမှာကမ္ဘာနိုင်ငံအစုံကိုလည်းခီးထွက်ခဲ့ပူပါတယ်။နိုင်ငံခြားခီးစဉ်တွေသွားတဲ့အခါဗြိတိန်မကြီးဘလို့ဝတ်ဆုံမျိုးတွေကိုရွေးချယ်ဝတ်ဆင်ခဲ့တယ်လဲဆိုတာသိနိုင်ဖို့ကဏ္ဍတစ်ခုအနေနဲ့လည်းအထူးပြသထားပါသေးတယ်။ Part of the attention to detail that goes into the preparation of Her Majesty's tour wardrobes is considering ဗြိတိန်မကြီးခီးထွက်ရင်ယူသွားမဲ့ဝတ်စားတွေအတွက်ပြင်ဆင်တဲ့အခါမှာသွားမဲ့နိုင်ငံကိုထည့်ဟပ်တဲ့ဝတ်ဆုံမျိုးဖြစ်အောင်အသေးစိတ်စဉ်းစားရွေးချယ်ပါတယ်။အယောင်ရွေးတာအမတ်တစိတ်တင်ကြတာရွှေကြီးထိုးတာမျိုးကအစပါဥပမာဒီ1986ခုနှစ်တုန်းကနိုင်ငံတော်ဖိတ်ကြားချက်နဲ့တရုတ်နိုင်ငံကိုသွားတော့ပျိုလီပန်းမုံတွေကိုရွှေကြီးထိုးထားတဲ့ပန်းရောင်ဝတ်စုံကိုဝတ်ခဲ့တယ်လို့ပဲဒီဩစတြေးလျကိုသွားတော့လဲနိုင်ငံရဲ့အမတ်တစိတ်တစ်ခတ်ပုံကိုရွှေကြီးထိုးထားတဲ့အဝါရောင်ဝတ်စုံကိုဝတ်ဆင်ခဲ့တာပါလူအများကြီးမှဗြိတိသျှဘုရင်မကြီးဆိုတာပေါ်လွင်နေအောင်လို့အယောင်လွင်လွင်တောက်တောက်တွေကိုအခမ်းအနားတော်တော်များများမှာဗြိတိန်မကြီးဝတ်ဆင်တတ်ပါတယ်
I think the Queen straddles many functions and roles in her life that she has to perform and ဘုရင်မကြီးတယောက်နေနဲ့တက်တမြပွဲတွေအားလုံးမှာပွဲနဲ့လိုက်ဖက်အောင်အမြဲဝှစ်စားဆင်းရဲနေလို့ထင်ပါတယ်ထုံနှန်းစင်လာတွေနဲ့အညီတိုင်းပြည်ကိုအုပ်ချုပ်မင်းလုံးနေတဲ့ဘုရင်မကြီးကသူ့ရဲ့နန်းတက်ပွဲပဲဖြစ်ဖြစ်မင်္ဂလာပွဲတွေပဲတက်တက်နန်းဟန်ပေါ်လွင်အောင်အမြဲဝှစ်စင်တာတွေ့ရမှာပါမှာအသက်60ပြည့်သွားတဲ့ဗြိတိသျှဘုရင်မကြီးရဲ့မွေးနေ့ကိုဂုဏ်ပြုတဲ့အနေနဲ့ဘုရင်မကြီးနေထိုင်တဲ့နန်းတော်တွေဖြစ်တဲ့ Buckingham နန်းတော်ဝင်းဆာနန်းတော်နဲ့အက်ဒင်ဘရာမြို့က Holyrood House နန်းတော်တွေမှာအောက်တိုဘာလအထိဘုရင်မကြီးရဲ့အခမ်းအနားဝတ်စုံပေါင်း150ကိုအထူးပြာခန်းတွေနဲ့ပြသထားမှာဖြစ်ပါတယ်။ကဘာကျော်ဒီဇိုင်နာတွေဖြစ်ကြတဲ့ Sir Norman Hartnell, Sir Hardy Armies, Ian Thomas နဲ့ Stuart Buffin တို့လိုအခမ်းအနားတက်ဝတ်စုံတွေချုပ်လုပ်တဲ့ British ဒီဇိုင်နာတွေနဲ့ Britain အုပ်ချုပ်လုပ်ငန်းအပေါ်ဘုရင်မကြီးဘလောက်အားပေးတယ်လဲဆိုတာကိုလည်း Fashioning နဲ့ Rain ပြကန်းတွေမှာမြင်တွေ့ရနိုင်မှာဖြစ်ပါရဲ့ရှင်။